Now, who are BioFat look for a sip bar? Namekonega, Biosura, Bacteria, Fat, Sora, Sibo, no? A CO chipian and the Bacteria. Then Yamis win, the Bacteria, CO Sadone, Bacteria, Lubioluia, no? To my Bacteria Limubare, Lactobacillus acidophilus, Lactobacillus caesar, Lactobacillus plantarin, no? Pediococcus, Pendu, Sassius, Sure, Bacteria Limubare. The Bacteria are two jar, no? A Turia Baludale, Sura. ဒီဆေးကိုတောက်လိုက်လို့ရှိရင်ဦးနဲ့အစာနှောင်းရောင်းမှာရှိတဲ့เนาะဒီအဆီဓာတ်တွေကိုသူကချစ်ဖြတ်ပြီးတယ်ဒီအဆီတွေကိုခန္ဓာကိုယ်ကစိုးဝင်ရောက်မှုကနေသွားတယ်ဝါးရလူတွေအတွက်ကိုပင်မထောက်ကူဖြစ်တယ်ခန္ဓာကိုယ်မှာအဆီများလူတွေအဆီကြောက်ဖို့ထောက်ကူဖြစ်တယ်เนาะနောက်တစ်ခုကသူကဘိုင်းအက်ဆစ်တွေပေါ့เนาะဘိုင်းအဆီကိုခန္ဓာကိုယ်ကစုပ်ဖို့အတွက်ကဘိုင်းအက်ဆစ်လိုတယ်เนา
ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့အဲ့ဒီခါမှာတဲကြီးကကျဲဝါပြီးတဲ့ခါမှာအစီအိုသူကပေါင်းဆက်တာမလုပ်နိုင်တော့ဘူးခန္ဓာကိုယ်ရဲ့မွေအောင်သူကလုပ်ပြီးတယ်နော်ဒါကြောင့်မို့တဲကြီးအိမ်မှာကြောက်တဲ့ရောဂါရှိတဲ့လူတွေက BioFat ကိုတောင်းမယ်ဆိုရင်ကိုယ့်ရဲ့အစီရှိတဲ့ပမာဏပါမူတည်ပြီးတော့တစ်ခါတောင်းရင်တစ်လုံးဝနှလုံးတောက်လို့ရတယ်တနေ့နှစ်ကြိမ်တောက်လို့ရပါတယ်เนาะအဲ့တော့ BioFat ဒီတခြားနောက်တိုင်းဆေးတွေတောက်နေတဲ့ဒီအစီကြာဆေးတွေနဲ့တွဲတောက်လို့ရလားမင်းတွဲတောက်ရင်ပိုပြီးအာနိသင်ရှိပါတယ်ဥပမာပြင်စတေတင်အုပ်စုလိုဆေးမျိုးတွေနဲ့တွဲတောက်မယ်ဆိုရင်အာနိသင်ဗိုလ်တက်မြတ်တောက်တွေ့ရတယ